ဟေးယောဝလုံးဘဲမင်္ဂလာပါစက်တင်ဘာလ10ရက်နေ့ရက်ငယ်နေ့ပိုင်းအထူးသတင်းများကိုပထမဆုံးလိုရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ် Polo React Channel ကို Like Subscribe မလုပ်သေးရင်ကြိုပြုတ်ပြီးတော့လုပ်ပေးကြပါလို့ပထမဆုံးတောင်းဆိုချင်ပါတယ်ဒါဆိုရင်တော့စကြရအောင်မကွေတိုင်းမြန်မြပေါ်စီအချက်ဖက်စစ်တပ်ကိစ္စခန်းများကို8 plot အညာမြင်စစ်စင်ရဲ့အဖြစ်ဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီစစ်ခွေးတုံးကောင်တည်ဆုံကြကြောင်းသိရှိရပါတယ်ကောင်းလိုက်တဲ့တဲ့နောက်တဲ့မလေးတိုင်းမင်းချန်နော်တချီကလန်တွေတော်လန်ရေးတက်မြတ်ကနေမေလုံချုံရဲ့စစ်စေရှင်စစ်ကောင်စီတက်ဖွဲ့ဝင်နှကောင်ဖန်စီရရှိခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့အချက်ဖက်စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေမကြာမီပြတ်ထန့်ရန်ရှိနေပြီးစစ်မှုထမ်းရန်ပြက်ကွက်ချင်းနဲ့တင်ဆောင်ရန်ကျူးစမှုများကိုထောင်တန်းချက်မှတ်အရေးယူမည်အပြင်စစ်မှုထမ်းရန်အကျိုးဝင်နေသည့်လူငယ်များပြပထွက်ခွာလျင်စစ်မှုထမ်းစဉ်ခိုရဲအဖွဲ့၏ထောက်ခံစာလိုအပ်မည်ဖြစ်ကြောင်းစစ်ကောင်စီ၏ဥပဒေရေးရာဝန်ကြီးဌာနတရင်ရင်မင်းကပြောဆိုထားကြောင်းသိရှိရပါသည်။လူပဝရင်ကြတာကွာစိတ်တို့လောက်ချက်ကွာစိတ်တို့လောက်ချက်ခင်ဗျားတို့အချင်းနေနေလေးပဲရှိတော့တာကွာခင်ဗျားတို့အချင်းနေနေလေးရှိတဲ့အချိန်မှာခင်ဗျားတို့ပြည်သူတွေကိုစိတ်တို့လောက်ပေးကြပါလို့နော်အပရဲ့ခင်ဗျားအသက်လေးကြကြရှိမှာမဟုတ်တော့ပါဘူးလုံနိုင်မှာလည်းမဟုတ်ပါဘူးလို့အမရဲ့ဆက်လုပ်ပါလို့နောက်တဲ့ရန်ကုန်မြို့စေပီတာမြို့နေအမတ်နှင့်ရက်ကွက်ရဲအောက်ချုပ်ရဲမှုယုံကိုအဝေးထင်းမိုင်းနှလုံးဖြင့်တိုက်ခိုက်ခဲ့ကြောင်း Black Tiger UG Team ကပြောဆိုထားကြောင်းသိရှိရပါတယ်ထိခိုက်ဒေဆုံးသူအတိအကျမသိရှိရသေးပါဘူးစုံစမ်းနေစစ်ဖြစ်ပါတယ်ရန်ကုန်မြို့လက်တဖြည်းဖြည်းချင်းတက်ပွေးတွေဖြစ်နေပါပြီစိတ်မကောင်းပါဘူးအမရဲ့ဆက်ချင်းပေးပါဦးလို့ကောင်းလိုက်တဲ့တဲ့နောက်တဲ့မလေးတိုင်းစလင်ချီမြောက်ကစစ်ကောင်စီလက်အောက်ခံတွေကို60မမလက်နက်ကြီးအလုံး50ကျော်ပစ်ခတ်ပြီးဒရုန်းနဲ့ဘုံတီချေချတိုက်ခဲ့ရာစစ်ကောင်စီစစ်ခွေးနှစ်ကောင်တိုက်ဆုံးပြီးဟုသိရှိရပါတယ်။ကောင်းလိုက်တဲ့တဲ့နောက်တဲ့မလေးမြောက်ကိုမပြတ်စီပဲအကောင်းဆုံးရယူထင်းထင်းနိုင်ရဲ့ကျူတင်ပင်စင်နေပြီးပင်ဦးလူမြောက်အတွက်ပါပင်စင်နေဟု NUG ဝန်ကြီးဒေါက်တာဇော်ဝီစုကပြောဆိုထားကြောင်းသိရှိရပါတယ်။မန္တလေးနဲ့ပင်ဦးလုံကတော့တေချပေါ်ကျွန်တော်တို့ပြန်ရမှာဖြစ်ပါတယ်။ NUG တွေကြုံညာလို့တချို့လူတွေကရေးကြမှာဖြစ်ပါတယ်။မေးကြပါတယ်။ NUG တွေကပင်စင်ရင်တကယ်ယူသွားမှာဖြစ်ပါတယ်။မန္တလေးမှာရှိတဲ့ပြည်သူတွေအေးစေးနေကြပါ။ပင်ဦးလုံမှာရှိတဲ့ပြည်သူတွေအေးစေးနေကြပါ။မပျက်စီးပဲယူသွားမယ်ဆိုတာကတော့ဒါကောင်းတဲ့တည်င်းဖြစ်ပါတယ်။ကျွန်တော်တို့ညှို့နေပါတယ်။အယူကြီးတွေတအားလေးစပါတယ်တာဝန်ကြီးပါစေပြည်သူတွေလည်းပြောနေမယ်လို့ထင်ပါတယ်မကြခင်မန္လေပြင်းဥလို့ကိုကျွန်တော်တို့လက်ထဲမှာရောက်သွားမှာဖြစ်ပါတယ်ဆိုဘိုဟင်းခွေတာခင်ဗျားအမြန်ဆုံးထွက်ပြီးမထွက်ပြင်းခင်ဗျားလည်းအဖိုင်ခံရမယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ကောင်းလိုက်တဲ့တင်စက်တင်ဘာ10ရက်နေ့ညနေပိုင်းအထူးသတင်းကတော့ဒီလောက်ပါပဲကေတာဆိုတော့ကျွန်တော်တို့ပထမဆုံးရေဘလူးစစ်ကြောင်းကရေဘော်တိလေးတွေကိုရှေဘလူးမင်းကွင်းစကားတစ်ချက်လုံးနှ신ကြည့်အောင်တာမိတ်ပါတယ်အလိုဒီဘူးရနေစင်ဘွေးနဲ့ကြားလို့ရှိရင်ဟောလို့ပြောမယ်ဒီပြောပါကြမယ်ဘူးတင်နေစင်ဝါတဲ့သူတွေရောရေဖို့အောင်နေရောအလိုဘူးဘာမှစလို့ရှိတော့နေရေတော့ပြတ်တန်းလာကြတာနေနေတာတန်းတာရှိတယ်တော့ဒီနေနေတာတန်းတာမှာအလိုအကောင်းတွေလည်းကြော်ပြတ်ရတယ်အစိုးရလည်းအများကြီးအလိုကြုံတွေ့ရတယ်ကြော်ပြတ်ဆိုတော့ဒီလိုနေပြောမစလို့ရှိရင်တော့ဒါတွေကသက်ဆိုင်နေဖြစ်နေဖြစ်နေတယ်။အလိုနေကောင်းနိုင်ပြီဆိုတာကတော့အရန်ကိုလူညံ့နေပြီအရန်ကိုလည်းတော့ကြည့်နေပြီ။ဘောတရားတွေလည်းဟာလို့အကုန်လုံးနားလည်နေပြီ။ဆိုတော့အခုအချိန်မှာကောင်းနိုင်ရေးနဲ့ပတ်သက်ပြီးတော့အလိုဘာမှသိတဲ့ကြားကြားကြောင်းရှိဘူး။မဟာမိတ်တပ်ပေါင်းစုတွေကလည်းဒီပေါင်းစုအလုံးလုံးကြတယ်။ဘုသူအရာအိုတွေကလည်းအလိုတန်တာလည်းနိုင်ငံတွေကလည်းအခုကောင်းနိုင်ရေးမှာပါလာကုန်ပြီနော်။ကျွန်တော်ဆိုတော့အလိုထက်ပပိုင်းမှာချစ်မစလို့ရှိရင်အကုန်လုံးအားရကြရတယ်မတို့မြင်တွေ့ရတယ်ဆိုတော့မတို့ဘာကအခုအွန်လိုင်းရေးလောက်ကိုဆုံးဖြတ်ပြီးတော့အင်္ဂါနေထွက်လာပြီမတို့ခင်ယူလာရမှာမတို့တွေကစစ်သားပြောင်းကြွရတယ်စစ်သားပြောင်းရဲ့ခင်ချက်ပဲမတို့တွေခင်ယူလာရမှာအမြဲတမ်းစိတ်သက်တွေကမာကြောရမှာကြောညက်နေလို့မရဘူးမတို့ရက်သားနဲ့ရှင်လို့မရဘူးဟားလေဟားဒီကရေဖို့ကြောက်ပါဆောင်ဖို့အခုရှိတယ်ချက်ဖို့ချက်ရှိတယ်ရမတိချက်ရေဘလူးတဖို့ရဲ့ရေဘော့ကြောက်ကဘုံသိက္ခာရှိရတယ်ရမတိချက်ရေဘလူးတဖို့ဝင်ရဲ့
ကျက်တော့ချက်နဲ့မတို့တွေလူကျင်တဲ့ဒီမိုကရေစီညံကျင်ကိုဝါမယ်ဒါပေမဲ့မတို့ကိုယ်နိုင်ကြီးမပေါင်းဝင်နေတယ်ရောမစဲမကြဘူးဘလို့စဲမကြဘူးလဲဆိုတော့မတို့နဲ့အတူတိုက်ပွဲဝင်နေတဲ့ရေမော်တွေအသက်ပြေးသွားတဲ့ရေမော်တွေလည်းရှိတယ်နော်ဒီတိုင်းခင်ရရပြီးတော့ဘုတ်ကြီးကြတယ်ကြွားတဲ့ရေမော်တွေလည်းရှိတယ်ဆိုတော့ဒီချိန်မှာငါတို့ကပုံနှစ်ကြီးလောက်ကြီးတော်နေရုပ်လုံးမယ်ဒီနှစ
ဒီလိုဆက်ပြောနေရတော့ဘူးရည်တွေဒီလိုအရုပ်လို့ခြင်းနဲ့ဒီမိုကရေစီလမ်းကျင်မလို့ရလူငယ်တွေရဲ့လွတ်လပ်မှုဒီလိုခွင့်ပြုလို့ခြင်းတို့ဒီလိုတော်ရမှာတော့ဘူးဘွားလောကကံပြောင်းလာကြတယ်အဲ့တော့လောကကံကြီးတူမတို့ဇလောင်းတိရင်းနာဝီအသက်တွေပြေးသွားတဲ့ရေဘော်တွေပြေးသွားပြီလုံးတာပြေးသွားတဲ့ရေဘော်တွေလည်းလုံးတာပြေးသွားပြီဆိုတော့မတို့အကောင်းတိုင်းကျင်နေတဲ့လူတွေက ဘာမစဲရချာကြအောင်ရှိဘူးဘာမစဲရမယ့်အကြောင်းရှိဘူးနားလည်ပါလားအားလုံးအကောင်းဆုံးအတူခြေချကြမယ်လိုချင်ရှိရင်အားလုံးအတူပြောမယ်တကယ်၍ရင်းဆိုင်ရာရှိတဲ့ယာတွေကိုလည်းမတို့အတူအကောင်းဆုံးရင်းဆိုင်ကြမယ်ပြောပြကြမယ်အားလည်းဟုတ်လားအားအတင်ပြောရှိတယ်ရှိပါဘူးအဆုပြေတာရှိတယ်ရှိပါဘူးချဲ့တယ်ကွာ ဒါပဲကွာရေးဘလို့ဒါလေးစားတွေကွာเนาะစစ်သားတိလေးတွေလည်းဒါလေးစားတွေကွာပြီးတူအတွက်တိုင်းပြီးအတွက်တိတ်ပွင့်ဝင်နေတဲ့ရေဘိုးလေးတွေဒါကုန်ယူပါလေကေတာဆိုရင်တော့နောက်ဗီဒီယိုအောင်းနေမြို့တစ်ချက်လုံးလာစင်ကြည့်အောင်ယူရောမင်္ဂလာဦးတို့ရဲ့ဒုမနာသားငိုဦးမြင့်ဆိုတဲ့ပဲကြီးလွန်ခဲ့တဲ့ရက်တွေကနမိတ်ဖတ်တာကွက်စတီကိုဖြစ်နေတယ်လာယူစာစဲဌာနမှာကျင့်ဆိုးနဲ့ရောင်ရဲမြ
ုံ200ပါပဲกว่าဆိုတာမျိုးစွတ်ကြနေတော့အခိုင်မာဆုံးသောဌာနချုပ်တွေနိုင်ငံအရရမှာပြိုလဲတဲ့ရှိကြပြီဆိုတော့ငိုချင်းနေတာဖြည့်သိမ့်နေကြကြတော့ဗာဒီထဲလိုက်တာဟုတ်ပြီกว่าဆိုပြီးတော့ဝစ်ဆင်သွားတာပဲဆိုပြီးဖဲသမားစကားလို့ပေါ့ဟိုကောင်တွေရှုံးသွားလားဆိုတော့မဟုတ်ဘူးငါအစိုးဝစ်ပြီးတော့ဆင်းသွားကြမုဒ္ဓမာသားတွေကလည်းအဲ့လိုမျိုးဖြစ်နေပြီနိုင်နေနိုင်နေနိုင်နေပြီဆိုပြီးတော့အစိုးမပါပဲနဲ့အိမ်ကိုပြန်ပြန်ရောက်လာကြတဲ့အဖြစ်မျိုးဖြစ်နေတယ်အမှတ်ကတော့မရှိဘူးတည့်ရစီတွေပါတော်အာကန်လက်ချက်တွေနဲ့ကော်ပြားနှစ်ဆင့်မိခင်ဖြစ်ခဲ့တာကလည်းဘာထူးလဲတောင်းပြန်မှာဖွေးတအုပ်ကြွတ်စုပ်ဖြစ်နေတဲ့ HD တွေထွက်လာလိုက်တာမှအဲ့ဒါလဲဖင်ပေးညင်လို့ကောင်းနေကြတော့မယ်ပေါင်းမိုးထဲမှာအဝါရောင်နှစ်ဘွေရေငုံနေတဲ့ဘာညာလိုက်လွဲ့ကြည်ခွဲပြဲလက်ပြနေကြတာရောလက်သင့်မခံကြခြင်းသူတို့ကပူလောင်နေကြတာပါယာယီသမရာကြီးခမရမှာတော့မိန်ကွင်းနေရေဘူစာစီနေရတာနဲ့ဘာနဲ့လုံနေရတာနဲ့အအောင်မအားနိုင်ဘူးရမခကြာသွားတော့လဲနိုင်ငံတော်အခြေပြမိန်ကွင်းကြီးတွေပြေစုံအကောင်သွားတာပေါ့ပူပြီးတော့လဲပြေပြေစုံစုံနဲ့ရေးတက်သွားစင်မော်တက်ပြီးဈေးခွေးလိုပဲပတ်ဟောင်းနေတဲ့အခါတာကောကမြောက်သုံးဘွဲကိုခါကိုင်းတော့ပြီလေတော့ဘာညာတာကနဲ့တောက်တင်းတုတ်ကုန်တော့တာပဲတိုက်တိုက်ရဲမှာဆိုင်ဆိုင်ဆိုပြီးဆက်ပြောရရင်တော့မေနုအုပ်ကြောင့်ဆေးတုတ်တဲ့ပုံတွေထွက်လာပြန်တယ်အဲ့ဒါမှရေရရပဲနေဦးမှာမေနုနဲ့မမနူကြီးဆွဲဖြဲပြီးတော့ဖြဲလို့ဖြဲစီလုတ်တယ်ကွာဆိုတဲ့သဘောမျိုးထင်ပါတယ်ဘုဒ္ဓဘုရားဆိုတောက်ဖင်းဖြစ်ပုံကနှမ့်မကရေရရသမားတွေနှပ်ပုံကမတောက်ဖင်းကပုံကမကသမားတွေရေရရသမားတွေမပွင့်တော့တဲ့ကံဖွင့်ရတာပေါ့နော်တာရုတာရုဟာခေါ်ပြီးတိုင်းပြည်ကိုစုပ်ပြတ်တတ်အောင်တင်းတို့ဖြက်စီးပစ်ခဲ့တာကမေ့စရာလားစကားရမှာမဆက်ထက်ပြီးတန်းပြောရင်တန်ရန်ကနေလာရှို့ကိုစစ်ကူလာတဲ့ရင်နံရှစ်စီးခင်ဗျာမှာလဲပြုတ်ပြုံးသွားတာကလဲနှုကြီးအောက်ကမိတ်လာတန်ရင်တက်လက်ချက်တယ်ဗျာတေချာစောင့်ပြီး RPG တွေနဲ့အပီထုတာမှကားပေါ်မှာတော့မှမီးသွေးဖြစ်သွားတာမနေမနောရဲ့ခါဝေးအကောင်60လောက်ဟုတ်တယ်ကံကုန်တော့တာပေါ့ဗျာရာချီဒန်းစီတော့မေနုဝဝါရောင်တုတ်တော့မမနုကြီးပါဝါတွေတက်သွားတဲ့သဘောပေါ့ဗျာကက်ကင်းနေအကုန်ပြောင်းပြန်ရက်တော့ဘုတက်ဘူးကျင်ဆိုးအတွက်ကတော့ငုတ်တုတ်မေ့ကုန်တော့တာနောက်ထပ်ကျင်ဆိုးအတွက်ကတော့ထပ်ပြီးပြောစရာထပ်ပြောရင်တော့လှုပ်ချင်တာတွေလှုပ်ပြီးဖြစ်ချင်တာတွေလည်းအကုန်ဖြစ်ပြီးနေပြီးဟဆိုတဲ့အာမျိုးမုံမသမားတွေလည်း
ခုချိန်ဆိုရင်သဘောပေါက်တဲ့နေစကြာဝဠာဒုက္ခအိုကျင်ဆိုးကတော့သူ့သွားမဲ့လမ်းမှာကန့်လန့်တိုက်တဲ့သူ့ကိုဘယ်သူမှအထာထားမှာမဟုတ်ဘူးတဲ့ယူလွင်ကိုလည်းတရားခွန်မမဆက်ကြတော့ကော်မဏီကိုထားခဲ့ပြီးလစ်တာကမှုံနေတာပဲမိဂျူကိုလည်းဒုန်းနဲ့ဆာထိုးလိုက်တာလင်းတော်မောင်မှာလေတဲ့ရောက်နေပြီမို့သူ့လင်းရဲ့တွက်လက်မှုကိုပါမြင်တက်မိခဲ့ရတဲ့သဘောတွေတွေ့ခဲ့ရသို့တော့မိဂျူကသမိုင်းကြည့်တယ်စာမလုပ်ခဲ့တာဆိုတော့ပြူလွင်မှာခေါင်းချတဲ့သူ့လင်းကိုအပြစ်မမြင်ပဲချစ်ခင်လျက်ဖြစ်နေရတယ်ဘဝတူတူမှာချစ်ဖို့တောင်လိုလိုတွေးနေအောင်ပါပဲသူ့ဖြစ်ကပူရုတောင်တာသေးတယ်သူပြောအောင်မယ်ထင်ချင်နေအောင်ဘိုင်းနာအဲ့လိုမျိုးဘိုင်းနာမကြီးကတရားခွင်မုံလိုမျိုးရှော့သွားရင်တောင်မှသူ့မှာမချစ်ဘူးလို့တကူတဲ့မြေဖို့ခံရတာမျိုးမဟုတ်ဘူးဆိုတာမျိုးလက်ဝဲရန်လက်ရရန်ဘူကရော်တွေတပြုံကြီးနဲ့ကြောယူအောင်တုပ်တမကြီးတွားရတော့မှလေအဲ့လိုမျိုးဖြစ်မြန်ဖြစ်သွားရင်ဘုဒ္ဓဘုကျင့်ဆိုကသူ့ဆော်ပွဲလူဂုံဒူးတွေတောင်မှချင်းမြင့်အုံမလားမသိဘူးတီဟာသူရကျူကျူလှဆိုပြီးဘွားသူတော်မှမှန်ထောင်ပြီးပေးခြင်းတဲ့ဘွားတွေအဲ့လောက်ပွေပွေတွေမြောင်းပေးခြင်းတာပြန်ပေးနေရတဲ့ပိုတက်ဘူးကျင့်ဆို့အတွက်တော့ပြောရင်ရှော့မတွက်လေးနဲ့နှော်ဆိုတာပေါ့ဆိုတော့ကခုနေသာတရားခွန်ငယ်လေးကြစမ်းတိဟာသူရကြည်ကျူလဆိုပြီးတော့ခေါင်းရမ်းပန်းနေအခင်းလိုက်အခင်းလိုက်ကိုတော်မှပွင့်သွားလိမ့်မယ်ပွင့်မှာပေါ့ပြောစမကဖြစ်အောင်လို့ပဲပိုတက်ဘူးကျင့်ဆို့တယောက်ကလည်းတွားလေရလန်းခမရတေမင်းနမိတ်ကတရိပ်ရိပ်ပြပြီးလိုက်ကိုပြခံနေရတာကုစုကြီးမန်းလေးသွားတဲ့လုံကြုံကြီးမန်းလေးမျိုးကြီးလုံကြုံကြီးစီမံလေးချမှတ်ဖို့အတွက်ခိုင်းစေနေတော့နန်းမျိုးကြီးပြိုသွားတာကြည်နန်းတီပြိုနန်းပြိုကျင်ဆိုးငဟိုတော့တေဖို့သာငိုဆူတော့တယ်ဒါနမိတ်ပြချက်ပဲကောင်းကြုံမလား2024ခုနှစ်အတွင်းမှာနိုင်ငံရေးစီးအခင်းကျင်းတွေကိုပြောရရင်လေစီးရေးမှာလေရုရှားယူကရိန်းစစ်ပွဲမှာယူကရိန်းဘက်ကတံပြန်ပြီးတော့တောင်မှကျူကျော်ပြန်လာတိုက်နိုင်တယ်ဟာမန်ခေါင်းဆောင်နေဘူးလုံချံခံရတဲ့ကိစ္စအီရန်အစ္စရေးလအပြန်လန်တိုက်ခိုက်လာကြတဲ့ကိစ္စဆူဒန်ပြည်တွင်းစစ်မှာယူကရိန်းရုရှားတို့ဝင်တိုက်ကြတာတွေတောင်တရုတ်ပင်လယ်မှာတရုတ်ကဖိလစ်ပိုင်ပေါ်ပေါ်ထင်းတဲ့အနိုင်ကျင့်လာတဲ့ဇလန်းတွေနိုင်ငံကြီးဘက်မှာဆိုလို့ရှိရင်လေဘင်္ဂါတိမှာနိုင်ငံကြီးအရှိကြဆုံးယူစထားတဲ့အစိုးရပြုတ်ကြသွားတယ်တောင်တရုတ်ပင်လယ်မှာလည်းတရုတ်နဲ့အမေရိကန်တို့စီးရီးပြန်ထိုင်လာမှုတွေဥရောပမှာလည်းမျိုးသားရေးဝါရီကြီးထွားလာတယ်ဘိုလီးဗီးယားမှာလည်းအာဏာသိမ်းပွဲကြိုးစားတာမအောင်မြင်တာတွေအင်ဒိုနီးရှားဆန္ဒပြပွဲကြီးဖြစ်လာတာကမ္ဘာကမ္ဘာကာအနေမှာကျုပ်တို့စီမှာဘာအကူအညီမှမရပါနဲ့ကမ္ဘာကြီးရဲ့အပြောင်းလဲကိုတော့ကျုပ်တို့တွေကအမိလိုက်နိုင်နေပြီတွေ့လိုက်ကြတယ်မလားမန်လေးသားတွေပြည်တော်ပြန်ကာရန်ကြီးဘုံကထိန်လှဲ့လို့လာနေသလားအောင်မေးရတယ်အလံတလူလူနဲ့ဥမြူးနေလိုက်ကြတာသူ့အပေါင်းကလည်းတောင်းတဖြားဖြားကိုကြိုးစူနေလိုက်ကြတာတပြေညူတွေနဲ့ပဲမန်လေးတွေပဲဟုတ်မလဲနေရာဒေတာအသီးသီးမှာအောင်မွေးတွေနဲ့အိမ်ပြန်လန်းနဲ့တပြေညူနဲ့ကန်းကြူနေကြတာအများကြီးပဲလိုင်းမော်တက်လာတဲ့ဗီဒီယိုဖိုင်တွေမြိုင်မြိုင်ဆိုင်ဆိုင်လာတဆောင်တိုင်းပဲဆိုတာမျိုးကဘာကြီးရဲ့ပြောင်းလဲမှုနဲ့အတူရောင်ဒီမှာအောင်စီရွှမ်းအောင်တပြေညူရွှေဘူပန်းရဲ့ပန်းနိုင်စီအရောက်လှမ်းနိုင်ဖို့ကကျူတူတွေပို့ပြီးတော့ညီညွတ်ပို့၍အားဆိုင်ပို့၍စီလုံးကြမှာဖြစ်မယ်ဗျရီတော်ကအောင်နေပါပြီဒါလေးဆက်ကွာအညာသားအောင်နေမျိုးပြောတော့တာဒါမိတ်ပါတယ်ကုန်းယူပါလေကွာနောက်ဆက်လဲမြာမြာပြောနိုင်ပါစေလို့ပြောချင်ပါတယ်ကျွန်တော်လည်းအချိန်တိတ်မရှိတော့ဘူးမနေ့ပိုင်း၄နာရီထူပြီဆိုတော့ဒီလောက်နဲ့ပဲဆုံးသက်ရမှာဖြစ်ပါတယ်ဒီနေ့မြင်ပေတော့ဟုတ်ကဲ့ပါခုချင်းတီအပ်ပေးနေတဲ့သူငယ်ချင်းတွေအားလုံးကျေးဇူးများချစ်တင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all God bless you all Thank you for your time